ဆောင်းစင်နံပါတ်သောနေတော်ကိုအကျင့်မဲ့တိုင်ဆောင်းတော်မူခဲ့ပါတော်မြတ်စွာဘုရားဒီရှင်တော်မြတ်ဘုရားအာမြာမကဆောင်းစင်နံပါတ်သောနေတော်ကိုပယ်ဆွန်းလို့ရကုန်တော်ဘုရားတိတော်တို့သည်နမောရှိကိုရပါတော်သည်မြတ်စွာဘုရားတန်တိဒုက္ခရာအငိမ့်တဲ့နိဗ္ဗာန်ကိုညောင်းပြတော်မူခဲ့ပါတော်မြတ်စွာဘုရားတန်တိဒုက္ခရာ1500ကိလေသာဗုဒ္ဓအလောင်းတတ်တို့ချုပ်ငြိယာပြေသောနိဗ္ဗာန်ချမ်းသာကိုညွန်ပြတော်မူခဲ့ပါတော်မြတ်စွာဘုရားဒီရှင်တော်မြတ်ဘုရားမြာမကံ1500ကိလေသာဗုဒ္ဓအလောင်းတတ်တို့ချုပ်ငြိယုတ်သိမ်းတို့ရကုန်တော်ဘုရားတပည့်တော်တို့သည်နမောရှိခိုးရပါတော်သည်မြတ်စွာဘုရားတရဏကရကိုးကွယ်ရာစစ်မှန်တရားတို့ကိုညွန်ပြတော်မူခဲ့ပါတော်မြတ်စွာဘုရားရဏံကရဘုရားစေဘုရားမံကိုယ်ွယ်ကြတရားစေတရားမံကိုယ်ွယ်ကြသံဃာစေသံဃာမံတို့ကိုကိုယ်ွယ်ကြရေလို့ကိုယ်ွယ်ရစမှန်တရားတို့ကိုညွန်ပြတော်မူခဲ့ပါတော်မြတ်စွာဘုရားဒီရှင်တော်မြတ်ဘုရားအာမြာမကကိုယ်ွယ်ရစမှန်တရားတို့ကိုလိုလားကြကုန်တော်ဘုရားတပည့်တော်တို့သည်နမောကာယဝစီမနောအရှိလည်းယဣဇလိညွညွလက်စုံမူကရှိခိုးပုညာကြပါတော်သည်မြတ်စွာဘုရားဘေယာတာတုတာတုတာတုဣတိနသစ္စာဝိဇ္ဇနယသုံးတော်ဟောထုတ်ပြန်၍ဘုမန္တော်ဝစီသစ္စာမနမစကားတို့ကိုကျွတ်ပါလက်ဆက်ပူဇော်ရသောပုသောဇိနန္ဒရာဆွာတို့ကြောင့်အံပေမီလူရဲ့ယဉ်ပြပြပြမမကျွင်းခပဲသောလုံးစုံလေးဖြစ်ကုန်သောအာနိသောယေဂုတရားတော်မြတ်ကိုကျင့်ယူလေးစားကြောင်းသောတဂါရမမြတ်နှင့်ယံွယ်သူယံွယ်သားများမျိုးနယ်သူမျိုးနယ်သားများပြည်နယ်သူပြည်နယ်သားတိုင်းသူတိုင်းသားနိုင်ငံသူနိုင်ငံသားကမ္ဘာသူကမ္ဘာသားတို့သည်အင်းရမင်းရချင်းချင်းပြန်စေကိုဤချင်းချင်းသောမျက်စိတို့ဖြင့်ကြည့်ရှုနိုင်ကြပါစေ။တရားနဲ့ကြောင်းညီနဲ့အကုန်ပေါင်းနဲ့နမကဲ့သို့ကြည့်ရှုနိုင်ကြပါစေ။အញ្ញမဉ္ဇဉ်ချင်းချင်းကိစ္စကရဏီယောလောကီလဘုဒ္ဓရာကောင်းချွန်ရှင်သာမန္တဉ္ဇတို့ကိုစိတ်တူကိုမြဝိုင်းဝန်းပြီးတော့ဆောင်ရွက်နိုင်ကြပါစေ။အញ្ញမဉ္ဇဉ်ချင်းချင်းကိစ္စကရဏီယောသာသနာ့ကျိုးလောကကျိုးကိုစိတ်တူကိုမြဆောင်ရွက်နိုင်ကြပါစေ။ဤတော့ကစားယောဂကသိမှလည်းကျင့်ဝင်နိုင်ကြပါကုန်စေ။ဤဒုက္ခစွာကိုစင်းရဲ့စိတ်စင်းရဲ့ပေါင်းမာလိုက်ကိဝိနံကြပါကုန်သည်အိမယဇာကိုစေ6ပြာမိယောဂတို့မှလည်းကိဝိနံကြပါကုန်သည်ဤဒုက္ခစွာမညှို့မမင်းတို့အချင်းတို့မဟုတ်သို့ရင်ချင်းကြောင့်ရာချင်းပေါင်းမာလိုက်ကိဝိနံကြပါစေတမ္ပမင်္ဂလာဤလောကီလဘုဒ္ဓရာကောင်းရွှန်းချမ်းသာမင်္ဂလာပေါင်းတို့သည်ဝရံတို့ယင်းဤကစားနိုင်မှရောက်သည်ကာလအတိုင်းအောင်စေချွင်လန်း၍ကြံကြံပါမှချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်အခုဆိုတဲ့ကဆုံးမှာတာသူတာလို့တာလို့ပါဘုရားဘုရားထက်ရရင်ကြီးတဲ့စကလုံးလောကမှာဘုရားဘာသာကုတော်ကောင်းများဟာတန်ဃာတော်မြတ်နဲ့ကျေတဲ့ခမစကားဆစံတဲ့ခမအနာဘဘုရားဟောပါတယ်ဘုရားအရင်ချင်းမှုစကလုံးလေးတည်းအဘဘန်တီလို့လို့မပြီးဘူးတိတုံတုံကြီးနဲ့စကလုံးမတုံးရပါဘူးအရိဒီယာနေရာတိုင်းနေရာတိုင်းမှာအင်ကြီးတဲ့စကလုံးလေးတွေကိုအများအားသုံးပြရအနာတော်ကဒီယဉ်ကျေးမှုနဲ့ပတ်သက်ပြီးတော့ဆရာတော်တစ်ပါးပေါ့။ညဦးမျိုးမှာလာပြီးတရားမှာဟော။သာဝရတွေကပါပြောပြောလူရှင်ချင်းခေါ်ရင်လည်းရခိုင်ကလူတွေကဖရာလိုပဲထူတယ်။အမေကဖရာပဲထူတယ်။လူရှင်ချင်းကလည်းဖရာပဲထူတယ်။အဲဒါမာလာပါဖရာဟောပါလေဖရာလို့။ခင်ဗျားတို့ဘာလို့ဖရာခေါ်ရလဲ။သူဖရာမှမဟုတ်ဘူး။အဲဒါလိုပင်လယ်ပေါ်ကနေပြီးတော့အဲ့ဒါလိုဖရားလိုပြောမှလားဆိုပြီးတော့ပူညာပြန်ပလင်ပေါ်နဲ့ပြောတယ်။အဲ့တော့ဒကမကြီးတယောက်ကလည်းမခံနိုင်ဘူးထင်ပါရဲ့
င်ဘုရားတတိယတို့သာပြိဝင်မင်းမျိုးတို့ဒီစကားလုံးပြောတဲ့အခါမှာဘုရားကိုသုံးပါတယ်ဘုရားဘာသာများကစကားပြောရင်ယဉ်ကျေးသောစကားလုံးကိုပြောပါတယ်ဒါယဉ်ကျေးမှုပါပဲဒီပြတော့လူမျိုးယဉ်ကျေးမှုပါဘုရားဆိုတဲ့စကားလုံးအဲ့လိုပြောလိုက်တော့မဟုတ်ဘူးဘာမှပြန်ပြောတော့ကာဘုလိုပြောရင်ပြောတော့တရားဝတ်တော့မနှဲကိုထိနေရအဲ့ဒါဒီပါလဲလူမျိုးတစ်မျိုးရဲ့ယဉ်ကျေးမှုတရားဆိုတာရှိတယ်ဘုရားဘာသာမြန်မာလူမျိုးများတို့ဒီယဉ်ကျေးမှုစကားအများကြီးစကားပြောတဲ့ခါမှာရင်ကြီးကြီးသာသာရာရာလေးတွေပေါ်တဲ့ဆရာတွေဝါသနာရှိတယ်ဒါဒီဖြောက်လို့မပြောက်ပါဘူးအဲပုဂ္ဂိုလ်ဘာတွေပြောပြောဘက်ကမှရင်ကြီးမှုဖယားတရားတန်ခါရဏသုံးပါးနဲ့ပတ်သက်လာတဲ့ခါမှာရင်ကြီးတဲ့စကလုံးလေးတွေမင်္ဂလာပါဗျာဟောပါတယ်ဗျာတင်ပါဗျာတင်ပါလို့ပြောတာလည်းမတူတင်ပါဗျာဟောပါတယ်ဗျာအဲ့ဒါစလုံးလေးညာတကယ်ကြီးကြီးတဲ့စလုံးလေးပန်းသားကြီးအမျိုးပါတာသာသနာဆိုအဲ့ဒါဘုရားဘာသာယဉ်ကျေးမှုလေးတွေသင်္นานဖွင့်တယ်ဆိုအဲ့ယဉ်ကျေးမှုသင်္นานလေးရတာသင်္นานပဲအဲ့တော့ဒီနေ့အားလုံးဒီကဓမ္မတွေအတွက်ကာနေဆင်းရဲမြေဒေသနာဆိုတဲ့အတိုင်းဆက်ဆောင်ပြရခြင်းကလောကမှာကံတင်လို့ရှိတယ်ကံပဲနေလို့ရှိပါလိမ့်အကုတလကမ္မကုတလကမ္မအမျိုးရှိတယ်အဲ့တော့အကုတလကမ္မဆိုတာဘုရားမနေ့ပိုင်းကလည်းစပြီးပြောခဲ့တယ်အကုတုဆိုတာစိတ်မှာအကုတုဝင်လာပြီဆိုရင်ခန္ဓာကချမ်းချမ်းသာသာလေးထိုင်ပြီးတရားနာနေတယ်တယ်မနဲ့ကိုယ်ထိုင်နေရစင်ပြီးချမ်းသာတယ်ပါအဲ့တော့အကုသို့ဆိုတဲ့သဘောကိုသူကမင်းညက်တဲ့သဘောလို့ကောက်တယ်အဲ့ဒီကံရည်ကံမဝိပါကတာလို့ဆိုခြင်းကြောင့်ကံမကံရည်ဒီဝိပါကတာအကျုပ်ပြီအားယေဒီယပစ္စည်းဖြင့်ကြီးစုပြုတယ်ဥပနိဒေယပစ္စည်းတို့ပုရိဇာရပစ္စည်းတို့ပြင်မင်းကြီးအနန္တတတိပြင်းနဲ့ခြေစုပ်ပြတယ်စေရနာဆိုတဲ့သဘောဟာကောင်းတဲ့စေရနာရှိတယ်လို့မကောင်းတဲ့ကံမှလည်းစေရနာရှိတယ်ဘုရားရှင်ကတော့ဘုံဉ္ဇဘိကဝေဘဝတံတောဒုက္ခဘဝတတိဘိကဝေဝနတိဒုက္ခမင်းမှလောကင်လူညာရှိတာရှိသမီးပေါင်းတို့ဘိကဝေတန္တရာကိုဘိလိုမြင်တတ်ကြကုန်သောချက်သားချင်းမြေပေါင်းတို့ဘုံဉ္ဇကုသိုလ်ကောင်းမှုမှန်များတို့ကိုဘဝတတိမြေမပြန်တုပ်ပွားလေးချရပါစေချက်သားတို့ချက်သမီးတို့သင်တို့ရဲ့တန်လန်ထဲမှာကုသိုလ်ကောင်းမှုတရားတွေအမြဲမပြတ်ရှိနေပါစေတဲ့ကုသိုလ်စိတ်တွေမြဲတမ်းဖြစ်နေပါစေကိုယ်တော်အာယုန်လေးဒီအမြဲမတည်းစိတ်ထဲမှာကိုယ်တော်ဖြစ်တဲ့အလုပ်တွေမြဲမြဲရှိနေပါစေ။ထပ်ပြီးတော့အကျိုးဘုံဉ္ဇဘဝတန်တော်ကိုယ်တော်ကောင်းမှုတရားတွေမြဲမပြတ်တိုးပွားပြီးတော့နေတဲ့ပုဂ္ဂိုလ်သန္တာမယ်။ဒုက္ခဘဝတန်ဒီကိုယ်တော်ကောင်းမှုတွေချမ်းသာခြင်းတရားတွေမြဲမပြတ်တိုးပွားပြီးတော့ဖြစ်နေတယ်။သိရတာရှိတဲ့ဘုရားဆုံးမလေးဘုံဉ္ဇဘဝတ္တံတုခံဘဝတ္တတိကုသိုလ်ကောင်းမှုတွေမြဲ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 ရှိတဲ့ပုဂ္ဂိုလ်တဏ္ဍာမှာချမ်းသာခြင်းတွေမြဲမြဲရှိတယ်တဲ့တရားဓမ္မတွေနော်ကုသိုလ်များရင်ချမ်းသာများတယ်ဘုံဉ္ဇအဘဝတ္တံတုခံအဘဝတ္တတိဘုံဉ္ဇကုသိုလ်တရားတွေအဘဝတ္တံတော့မရှိသောပုဂ္ဂိုလ်ကုသိုလ်မရှိတဲ့ပုဂ္ဂိုလ်သည်ဒုက္ခအဘဝတည်းချမ်းသာခြင်းနဲ့မရှိဘူးတဲ့။ဩကုသိုလ်မြန်းမြန်းရှိသောပုဂ္ဂိုလ်ချမ်းသာခြင်းမြန်းမြန်းရှိတယ်။ဒီနေရာမှာယဟန်ဖြစ်စီလူဖြစ်စီ။ဥပမာလေးလမ်းမီထောက်တော့သက်ဆောင်ပြည့်ရှင်။
ကောသလမင်းရဲ့သမီးတော်တုမနာတေမီဆိုတာရှိကောသလမင်းနန်းတော်ထဲမှာအိရှိမင်းကမွေးတဲ့ပါဠိလေးတရားခန္ဓာသားလေးတယောက်နဲ့ကျွန်မကမွေးဖွားပြီးဖြစ်လာတဲ့ခန္ဓာသားလေးနှစ်ယောက်တဲ့ထမွေးတယ်နန်းတော်ထဲမှာအိရှိမင်းသားနဲ့ကျွန်မရဲ့သားအဲ့တော့သူတို့ဟာတယောက်နဲ့တယောက်ခန္ဓာလားဒီမှာခေါ်တဲ့တရားလေးပေါ့အိရှိမင်းသားကတော့ဗရညာပကတိထဲမှာကျွန်မရဲ့သားကတော့ဝါပကတိထဲမှာသူတို့ကအိရှိမင်းသားလေးကသူတို့အတိတ်ကံတရားတွေအားကောင်းလာလို့ဇာတိတရဉာဏ်တွေရလာတယ်ခွန်နလသားလေးမှာစကားပြောတတ်စာရင်းတိုင်းညာရတဲ့အရှင်မင်းသားလေးကလမ်းပြီးတော့ဝါပကမနေတဲ့ကျွန်မရဲ့သားလေးတငယ်ချင်းတငယ်ချင်းတငယ်ချင်းလမ်းပြောဘာလို့ခဟိုကပြန်ထူးတယ်မင်းကမပြောဘူးလားကသဗ္ဗမြတ်စွာဘုရားရှင်လက်ထက်တော်တော်ကမင်းနဲ့ကအတူတူကဖြစ်ခဲ့ရဟန်းတော်တငယ်ချင်းနှစ်ပါမင်းနဲ့ကကွာဒါလေးတူတယ်သီလလည်းတူတယ်ပညာလည်းတူကြတယ်ဒါမင်းကြတော့ဒါနပိကဆွန့်ကျင်မှုကိုဝါသနာမပါဘူးကွာငါပိကဆွန့်ကျင်မှုငါကသိဝါသနာပါခဲ့တယ်ငါအလူရင်စက်လက်နဲ့ဘွာကရှိခဲ့တယ်မင်းကအလူတန်းမရှိဘူးသီလတမာလေးပညာပြည့်စုံပြီးရောပဲလူစရာတန်းစရာမလိုဘူးယမ်းမှာလူစရာတန်းစရာမလိုပါဘူးသီလတမာလေးပညာရှိပြီးရောပါကွာမင်းကစင်ကြီးပြည့်မင်းကအတင်းလောက်ခိုင်းတဲ့ကိုသူတွေမင်းမလို့တကယ်ချင်းကြီးငါပြိကံဆုံးခြင်းမှာအားကောင်းခဲ့တဲ့အတွက်ကြောင့်ငါဘင်းရဲ့အရှင်မြင်းသားမှာအလေးဖြစ်လာငါမြတ်ပကတ်ထဲမှာဖြစ်နေရတဲ့တကယ်ကြီးကြီးသားငါမှာအရှင်ရည်အများကြီးကုခတ်တကနာတို့ဓမင်းစားနေကြလို့မင်းမှာအရှင်ရည်ကြီးကြောက်ထဲပြီးတော့မင်းဝါပကတ်ကြီးနာကြီးနာအဲ့လိုဇာတိတရညာရတဲ့အရှင်မြင်းသားလေးကလှမ်းပြောတော့ဘာပကေကလူကတော့ပရမတ်စကားလေးသိပြောတယ်သူကဟိတ်ကောမင်းလက်ဓာကြီးလေးပါငါလက်ဓာကြီးလေးပါပါကွာဒီလိုပရမတ်ပြောဟိတ်ကောနေရာတိုင်းမှာပရမတ်ဆိုတာမသုံးရဘူးကွာသူ့နေရာလို့သုံးရတယ်ဒီညနေရာမှာဒီညသုံးရတယ်ပရမတ်နေရာမှာပရမတ်သုံးရတယ်မင်းနဲ့ကအစင်တမ်းမတူဘူးကြီးပါကြီးဓာကြီးလေးပါကြီးမတူဘူးကွာအေကောင်တတိယမင်းလည်းဒီမှာငါလည်းဒီမှာပါကွာဝါပကတ်ကတော့ပြန်ပြီးဆင်ကြီးပြီအဲ့ဒါလို့တရားနဲ့တော့ဆင်ကြီးပြီတယ်အပြန်လည်းပြောပြနေတာလေကောသလမင်းသမီးတော်သူမနာတီဝီကပရင်းပေါ်လေးလှမ်းချဟာခလေးလေးညောင်ချီစားစကားတွေပြောနေကြတာအောင်းအောင်းပဲကောင်းလိုက်တာဒီကြောင့်နဲ့ပတ်သက်ပြီးငါဒီမြတ်စွာဘုရားကိုတောက်ပြီးမင်းမှဖြစ်မယ်ဆိုပြီးတော့ရန်ကြီးတော်ကြီးခေါ်ပြီးတော့ဘုရားထံသွားအဲ့တော့ဘုရားရှင်၆တော့ဘုရားတော်အဲ့တော့ဘုရားတဲ့လောကမှာလူနှစ်ယောက်ရှိတယ်ဆိုကြပါသူဘုရားနှစ်ယောက်တော့ပုဂ္ဂိုလ်ဒီတူးနဲ့တူးအကျိုးပေးခြင်းတူပါသလားဘုရားချက်သမီးမတူဘူးတဲ့ချက်သမီးဒီကိုယ်နဲ့တွေ့ခဲ့ပြီးမဟုတ်တော့တဲ့နန်းတော်ထဲမှာမမတပည့်တော်ခွန်နလသားလေးမြောက်စကားပြောနေတာကိုတပည့်တော်ကြားခဲ့ရပါတယ်ကျမ်းမီတဲ့တခြားမဟုတ်အဲ့ဒါလေတတ္တဗမြတ်စွာဘုရားရှင်လက်ထက်တော်တုန်းကယဟန်တော်နှစ်ပါးဖြစ်ခဲ့တဲ့သူတို့တငယ်ချင်းနှစ်ပါးအဲ့ဒီနှစ်ပါးတို့ကရှင်သမီးတဲ့အကျိုးပေးခြင်းမတူလိုက်တာအခုဒီဝအထီးပဲအကျိုးပေးခြင်းမတူဘူးဘာဖြစ်လို့တော့ဤကောဒါယကောဤကောအဒါယကောဟောတမ္မသန္တတမ္မသီလတမ္မပညာသောပုဂ္ဂိုလ်နှစ်ပါးနှစ်ယောက်တို့သည်တဲ့နှစ်ပါးတို့သည်တမန်တတံတရာတရားနဲ့တူများကြပါပြီ။တမ္မသီလသီလတရားကလည်းတူများကြပါပြီ။တမ္မပညာပညာတရားကလည်းတူများကြပါပြီ။အိင်ကုန်တယကုန်တူသောပုဂ္ဂိုလ်ကတရာတရားသည်မြန်ပြီးတော့ပေကံဆွန့်ကျင်မှုဝါဒနာပါခဲ့တဲ့အိင်ကုန်အတယကုန်တပတ်သောပုဂ္ဂိုလ်ကတရာနေရနေပြီးတော့ပေကံဆွန့်ကျင်မှုမရှိဘူး။ချက်သမီးသူတို့နှစ်ယောက်ပါလေ
ညတော့နှစ်ပါးထဲမှာတပါးတော့ပုဂ္ဂိုလ်ကနှစ်ပါးသလုံးသီလသမာဓိပညာတွေ့ကြတယ်တဲ့ဒါပေမဲ့တပါးကလည်းတရားတရားအကောင်ပြီးတော့ဧကံစွန့်ခြင်းမှုအမြဲတမ်းဝါဒနာပါခဲ့အလူရည်စက်လက်နဲ့မကွာရှိခဲ့တယ်တိုးတော့ပုဂ္ဂိုလ်ကဧကံစွန့်ခြင်းမရှိဘူးသီလသမာဓိပညာလောက်ပဲလုံးချောင်းအဆောင်ထမ်းနေဆောင်အဲ့ဆိုဘုရားနဲ့သူတို့နှစ်ဘူးကနှစ်ပါးမှာတကယ်လို့အင်လုံးသွားလို့ရှိထူပါသလားထူပါသလားဘုရားထူတာပေါ့ခြေသမီးရဲ့နှစ်ပြောက်ကြတယ်လေအဲ့ဒါနှစ်ဦးသားနှစ်ဦးလို့ပုဂ္ဂိုလ်နှစ်ပြောက်တဲ့ခါမှာထူသလားထူသလားလို့မေးတော့မတူဘူးခြေသမီးနှစ်ပြီမှာဧကံဆိုခြင်းဝါအကောင်းတဲ့ပုဂ္ဂိုလ်ဒီနှစ်ပြီနလောကရောက်ရင်အသက်ပိုရှိတယ်အစင်းပိုပြီးတော့လာစံတာလည်းကြီးတယ်ခွန်အားမလားလည်းပြည့်စုံတယ်ပညာလည်းထက်မြက်တယ်အဲ့ဒီ၅ပါးဖြစ်ဖြစ်အစိုးရလည်းတဲ့ဒီကံဆုံးခြင်းမရှိတဲ့ပုဂ္ဂိုလ်ဒီကံဆုံးခြင်းကြီးတဲ့ပုဂ္ဂိုလ်ပါလက်ဆောင်ပြတကယ်လို့သူတို့ကနတ်ပြည်နတ်လောကကလူပြရောက်တဲ့ဆိုရပါတို့ခင်ဗျာခြေသမီးလူပြရောက်တဲ့ခါလည်းမတူဘူးပေါ့တဲ့လူလောကကိုရောက်တဲ့ခါလည်းမတူဘူးတဲ့အဲ့ဒါဒီကံဆုံးခြင်းဝါဒနာပါခဲ့တဲ့ပုဂ္ဂိုလ်တို့သည်ယဟန်ဖြစ်စီပြီလူပြလာတဲ့ခါမှာအသက်ဘုံရှိတဲ့အစင်းနေပူလာတယ်ချမ်းသာတယ်အင်းအားတွေခွန်အားပြလာတယ်ကြီးမားတယ်ဉာဏ်ပညာပုထက်တယ်ဉာဏ်ပညာကြီးမားတယ်ဘဝဖြစ်တယ်ပညာတတ်တဲ့အသံအောင်ဖြစ်ရတယ်အဲ့ဆောင်ပြသူတို့နှစ်ဦးဟာတကယ်လို့လူလောကနေပြီးတော့သာသနာတွေကိုဝင်ရောက်တယ်ဆိုကြပါသူဗျာသာသနာတွေကိုဝင်ရောက်ရင်ထူပါသလားထူပါသလားဗျာထူတာချင်းလို့အဲ့ဒီပုဂ္ဂိုလ်နှစ်ပါးတို့သည်နှုတ်တော်ပုဂ္ဂိုလ်တို့သည်တာဂာတဲ့ဝင်ရောက်တဲ့ခါမှာတရားလျက်ရှိပြီးတော့မိကံစွန့်ခြင်းကိုအားကောင်းလာခဲ့တဲ့ပုဂ္ဂိုလ်သည်တဲ့စွန့်တင်ကကြောင့်စီပစ္စည်းလေးပါးနဲ့ပတ်သက်ပြီးလိုလေသိမချိပြေဆုံးတယ်ပါရမီကုသိုလ်ပါရမီမိကံစွန့်ခြင်းမရှိတဲ့ပုဂ္ဂိုလ်တွေကြတာစွန့်လည်းမပြေဆုံးဘူးသင်္ကန်းလည်းသင်္ကန်းလည်းမပြေဆုံးဘူးစီလည်းမပြေဆုံးဘူးကြောင်းလည်းမပြေဆုံးဘူးအဆောင်ဗျာသူတို့နှစ်ပန်းဟာလာနာလေးရောက်ပြီးတရားတော်ရဟန်းမြတ်ကိုရအောင်အာတော်ကိုယဟန္တာပြောင်းကျင့်နေဆိုကြပါလို့ဗျာယဟန္တာဖြစ်ရင်ကောထုပါဒလားတုပါဒလားဗျာမေးတော့ခြေသမီးသူမနာတဲ့ထူးတယ်လို့ငါဗျာမပြောတော့ဘူးယဟန္တာတို့ပုဂ္ဂိုလ်ယဟန္တာဖြစ်သောသောပုဂ္ဂိုလ်တို့နောက်တဲ့တပတ်ဝအတန်လာခန္ဓာမရှိတော့တဲ့ပြစ်တာကြောင့်အတူဖြစ်သွားပြီအကျိုးပေးခြင်းတူဖြစ်သွားပြီသမဏလေးကဘုန်းတော်ကြီးတော်ဘုရားမဆောင်ပါဗျာဘေကံစောတဲ့လူတဲမှုဆိုတာယဟန်ဖြစ်တဲ့လူဖြစ်ဖြစ်ဤသီးဘုကောမဆိုကုသိုလ်တွေရှိရမှာပေါ့ဗျာနော်ဟုတ်တယ်ရှင်သမီးတဲ့ကုသိုလ်ကောင်းမှုတရားတို့ဒီအမြဲတမ်းဤသီးဘုကောဆိုရှိရမယ်ဘုရားကပေါ်ပြီးဘာဒါနံသမဏောတရစေတံပတ္တံတတအတ္တမနောဒီဤတာညာသမ္ပဒကာတဟုဟောပေးတယ်အဲ့ဒီသရဏရရှိတဲ့ပုဂ္ဂိုလ်လည်းမလူခင်မကြိုတင်ပြီးဝန်သားနေတယ်။လူတန်းစက္ကနာမှာသိကျင်းနေတယ်။လူတန်းပြီးပြန်တော့တေဂာနိကာရတဲ့အမြဲတမ်းကြည်နုနေတယ်စိတ်ထဲမှာ။ဝန်သားကြည်နုပြီးတော့ကုသိုလ်စိတ်နဲ့တည်ရတတ်တယ်။အဲ့ဆောင်ဗျာ။ဒီပြီးကစွန့်ချက်လူတန်းရခြင်းတဲ့ကုသိုလ်ကောင်းမှုသည်ယဟန္တာဖြစ်တဲ့ဘဝကြောင့်ကောင်းတာပဲဗျာနော်။ဟုတ်တယ်ရှင်သမီး။ဘုရားဟောပြီးတယ်။လောကမှာဘုန်းကြီးဆိုလိုတာကကုသိုလ်ကောင်းမှုဆိုတဲ့အလို့ယဟန်ဖြစ်စီလူဖြစ်စီမြေကြီးပုဂ္ဂိုလ်ကိုရှိရတယ်ကုသိုလ်မရှိတဲ့ပုဂ္ဂိုလ်တို့သည်တန်ခါမှာကျင့်လင်ရလို့ရှိမျက်နှာငယ်ရတဲ့တာပြီးတော့အာဒန္တဓမ္မနံဒန္နံဒါနသမတသာရကံဒါနိနမိသာဝဇာယောနမန္တိနမတိသဘိက္ခာဆန့်ကျင်ခြင်းကိုထပ်ပြီးတော့ဘုရားဟောတာပြန်သည်ဧကံစွန့်ခြင်းမှုအားလုံးနဲ့ပုဂ္ဂိုလ်တွေပြရစီကိုဆောင်ထားသလိုပဲဘယ်ဘုံဘယ်ဘွားပဲရောက်ရောက်မျက်နှာမငယ်ရဘူးတဲ့ဘိက္ခာစွန့်ခြင်းမှုရှိတဲ့ပုဂ္ဂိုလ်တွေလူရှိလူခင်ပေါ်နေတယ်အတ္တရစေတူကြီးကဘယ်ရချောက်တာလဲတကူလမ်းကြည့်လိုက်တော့တင်ရစေတူကြီးကမျက်စောဘုရားကိုမျက်စောဘုရားနဲ့နိဗ္ဗာန်ချမ်းသာဆိုတာတပည့်တော်တို့နောင်မှရမယ်ဆိုတာတပည့်တော်တို့သိပြီးတော့လည်းမစဉ်းစားနိုင်သေးဘူးဧကံစွန့်ခြင်းရခြင်းရအကျိုးချက်ချင်းအကျိုးကိုတပည့်တော်သိလိုပါတယ်
ဘိက္ခန်ဆိုညာလူတန်းရဲ့ရဲ့အကျိုးကိုတပည့်တော်ချီးသိလိုပါလေဘုရားတော်အဲ့ဆိုဘုရားကအေးလာတရားစတော်ကြီးတဲ့ဒေဒံပီယောဟောဒီပီယောပီယအမြဲစတော်ကြီးဒေဒံဘိက္ခန်ဆွန်ကျင်းမှုရှိသောပုဂ္ဂိုလ်တို့သည်ပီယောလူတကာတွေချစ်ခင်မှုခံစားသည်ဟောဒီဖြစ်ပါပြီလူရှိလူခင်ပေါ်တယ်ကွာဒီကံဆောင်ခြင်းတဲ့ပုဂ္ဂိုလ်လူမုန်းတည်တဲ့ပုဂ္ဂိုလ်မရှိဘူးတဲ့အမြဲတမ်းစိတ်ကလေးစားမှုခံစားရတယ်အမြဲတမ်းစိတ်ကလေးစားမှုခံစားရတယ်တဲ့ဒီကံဆောင်ခြင်းမရှိတဲ့ပုဂ္ဂိုလ်အဘယ်ချင်းကမျက်မှောင်ဘဝမှာဒီကံဆောင်ခြင်းတဲ့ပုဂ္ဂိုလ်ကသူရှိတူခင်ပေါ်တဲ့အကြောင်းဟောပြလာတန်တရာမှာလည်းဒီကံဆောင်ခြင်းတဲ့ဆိုတဲ့နေရာမှာကိုယ်သာလူပြီးတော့သူတစ်ပါးကိုမတိုင်တော့တဲ့ပုဂ္ဂိုလ်ရှိပြန်သေးတယ်ကိုယ်သာလူတဲ့မိသူတစ်ပါးကိုမတည်တွန်းတဲ့ပုဂ္ဂိုလ်သူတစ်ပါးကတည်တွန်းပြီးတော့ကိုယ်ကကိုယ်မလူတဲ့ပုဂ္ဂိုလ်ကိုယ်လည်းလူတဲ့နဲ့သူတစ်ပါးကိုလည်းတည်တွန်းတယ်ကိုယ်လည်းမလူသူတော့လည်းမတည်တွန်းတဲ့ပုဂ္ဂိုလ်၄မျိုး၄စားရှိတယ်တဲ့ဘုရားမိမိသာလူတဲ့မိတော့သူတစ်ပါးကိုမတည်တွန်းတဲ့ပုဂ္ဂိုလ်တန်ត្រာမှာကျင့်နေရတဲ့ချမ်းသာတယ်ကိုယ်ချမ်းသာတယ်တော်တော့အချမ်းရမရှိဘူကိုယ်သာလူပြီးတော့သူတစ်ပါးကိုတိုက်တွန်းလို့ဆောင်မှုရှိတဲ့ပုဂ္ဂိုလ်တို့ဒီတဏ္ဍာမကျင့်လျက်ရဲ့ချမ်းသာချမ်းသာတဲ့အချမ်းရမရှိဘူးတဲ့။တာသမီးချမ်းရဒီကမ္မနာဘဝဉာဏ်ချမ်းရမရှိဘူးတဲ့။သူတစ်ပါးကိုသာတိုက်တွန်းပြီးတော့ကိုယ်မလူတန်းတဲ့ပုဂ္ဂိုလ်တည်းရာကိုယ်မချမ်းသာဘူးတဲ့အချမ်းရတော့ရှိတယ်။ချမ်းသာမချမ်းသာဘူးတဲ့အချမ်းရတော့ရှိပါတယ်။ကိုယ်လည်းလူတဲ့သူတစ်ပါးကိုတိုက်တွန်းတဲ့ပုဂ္ဂိုလ်တည်းရာတဏ္ဍာမကျင့်လျက်လို့ရှိချမ်းလည်းချမ်းသာတဲ့အချမ်းလည်းရှိတယ်။ကိုယ်လည်းမလူတဲ့မို့သူတစ်ပါးကိုမတတ်တော့တဲ့ပုဂ္ဂိုလ်ရဲ့အချမ်းလည်းမရှိဘူးစည်ရစည်ရတတ်တယ်။ဒါသည်ကုသိုလ်စေရဏနဲ့အကုသိုလ်စေရဏနဲ့အဲ့ဒီစေရဏဘိက္ခုကမ္မဝရမိစေရဏကိုကံလို့ခေါ်တဲ့တရားဓမ္မတို့စေရဏကိုဘာလို့ခေါ်ပါလဲကံလို့ခေါ်တယ်စေရဏကောင်းတဲ့ပုဂ္ဂိုလ်ရဲ့ဘာကောင်းတယ်ကံကောင်းတယ်ကျင့်ကြံပြပါဘာကောင်းလဲကံကောင်းတယ်ဘာကောင်းလို့စေတနာကောင်းလို့ကံအကျိုးလေးကောင်းတယ်စေတနာမကောင်းရင်တော့စေတနာငွေးရင်ကံအကျိုးပေးငွေးတတ်တယ်ဟုတ်တယ်လားဘယ်ဘုက္ခမဆိုယံဖြစ်စဉ်လူဖြစ်စဉ်မြည်သည်ဘုက္ခမဆိုပေါ့လောကမှာလမ်းမြေဒီမှာတို့စီးရင်ပြီးစားစီရမယ်တောက်ရမယ်ဘုက္ခမရှိဘူးလားရှိပါလားအာစေတနာငွေးခဲ့စေနာမွဲတဲ့တွေ့တာကအကျိုးပဲမွဲနေကြတာဒီပုဂ္ဂိုလ်တွေစေနာထဲမှာပုပ္ပစေနာရှိတယ်မုစစေနာစီအပါရစေနာရှိများရောအကျိုးပုဂ္ဂိုလ်တွေကြာပုပ္ပစေနာအားကောင်းတဲ့တွေ့တာမိဘတွေရဲ့အိမ်မှာနေစဉ်တော့ချမ်းသာကြွားရတဲ့မိဘတွေမိကိုမိကိုချမ်းသာနေတာပဲဒါပေမဲ့အိမ်တော်ရာသာကြာသွားပြီလို့ဆိုရင်ကိုယ့်အိမ်နဲ့ကိုဖြစ်သွားပြီဆိုမှဖြစ်လောလောကံလို့အဆင်မပြေမောဆာစေနာလူစေခဏမှာစေနာပြည့်ခွက်ခဲ့တဲ့တွေ့တာကြောင့်လူစေခဏမှာစေနာပြည့်ခွက်တဲ့ပုဂ္ဂိုလ်ဒုတိယအယွဲမှာ25နဲ့မှာအဲ့ဒါ30မှာအဲ့ဒါ60အတွင်းမှာစင်ရရတဲ့အစိမပေးဖြစ်တဲ့အမရစေနာလူတန်းပြီးတဲ့ကလူတန်းပြီးတော့လူတန်းပြီးတော့အမားသွားတာမသိဘူးလူတန်းများသွားတာမသိဘူးလို့အဘရာစေနာပစ္စည်းခဲ့တဲ့ပုဂ္ဂိုလ်တို့သည်အသက်60ကတေယံကြီးကာလတည်းအောင်ဆင်းရဲတတ်တယ်အဆင်မပြေဘူးလေဘောတာနာမကျင့်လျက်လို့ရှိစေနာသုံးပါးရဲ့အကျိုးပေးသုံးပါးကိုအမတ်ဆောင်ဘုရားရှင်ဟောတာဟောတာပေးတယ်အဲ့ဒီစေနာသုံးပါးပြတ်ထမ်းပါစေနာသုံးပါးညီထမ်းမှသာလေအကျိုးပေးပြီးညီတယ်တဲ့ယဟန္တာဖြစ်ပြီးဘောတိုင်အောင်ဒါကြောင့်ဒီနေ့တို့တေဂါရမိတ်တန်တဲ့မှာကိုယ်တော်ကိုလုပ်တဲ့နေရာမှာဒီကုသိုလ်ကောင်းမှုကိုပါပြတ်ထမ်းရမယ်ပြတ်သားရမယ်စေတနာပြတ်သားရမယ်စေတနာသုံးပါးညီညွတ်ရမယ်ဘုရင်တို့မြန်မာဆရာတော်ဤသင်ပေးခဲ့တဲ့လင်္ကာလေးတစ်ခုရှိတယ်ဒါနာကိုလည်းမနည်းနဲ့မြန်မြန်ပေးရလို့ဖို့ပါနည်းတယ်များတယ်ပမာမထမ်းတဲ့လူရန်များမှာစေနာပန်းလူတဲ့ခါမှယုံကြည်မှုနဲ့ယုံသိမှုနဲ့ရှိစီရမိမိကိုယ်ကိုမမြောက်စမ်းတဲ့ဘုရားဘာဝမနဲ့ရာဤဆိုခဲ့ရအင်္ဂါ၅ပါးနဲ့ညွတ်စေတာပြီလို့ပါပေးရကံကြမြတ်ဌာန
မဟုတ်ရှာချမ်းသာရာမင်းဝဆရာတော်ကြီးဝကြီးဦးငယ်ပြုလို့ပြုစုနေတဲ့ကဆရာတော်သင်ပြီးခဲ့ကောင်းရတဲ့နှစ်ပေါင်း30ကျော်လောက်ကအဲ့ဒီတော့တပည့်ရှင်ရဲ့အဆုံးအမကိုလင်္ကာလေးစီကုန်းပြီးသင်ပြီးခဲ့တဲ့စကားလုံးလေးကုသိုလ်ကောင်းမှုပြုလို့တဲ့ခါမှာတဲ့နေ့ကပြီးနောက်မှပြုလို့ဟာဒီကိုမလို့ဒီမလို့နောက်နေ့ပဲမနေပါနဲ့ကုသိုလ်လို့ဆရာကြီးမြင်မြင်လုပ်လိုက်ပါတော့။ဘာဖြစ်လို့လဲ။ကျဆောင်ဗျာ။မာရဏတတိကိုဟောတာလေးရှိ။အေဇဝကိစ္စံကာတ္တမကောဇဉ်ယမနန္တဝေနာယိတသင်္ကနာတိတမဟာသိနမိစုနာ။ပြုသင်ပြုလိုက်တာမြင်မြင်ပြုလို့ပါတော့။မနေ့ကမှအသက်ရှင်မယ်ဆိုဘယ်သူမှမပြောနိုင်ဘူး။အာဒီနေ့မသိသေးပါဘူး။နောက်နေ့မသိသေးပါဘူးမကြည့်ပါမတ်။အဲ့တော့တောင်းတာပြီးသွေးမနေပါနဲ့။သင်မင်းနဲ့တစိုးလက်ဆောင်ပေးထားခြင်းမရှိတဲ့တွေ့တာကြောင့်။မညာလေးနဲ့ဘုံငလည်းသေဝဲဝင်တဲ့တဲ့။ဟုတ်တယ်။ဘယ်တော့ဗီဒီယိုတစ်ခုမှတွေ့ဘူးတဲ့။ဇနီးမောင်နဲ့ရောက်တယ်လက်ဆွဲပြီးစကားတွေပြောပြလိုက်ဈေးကပြန်လာကြ။မညာလေးမင်းနဲ့တစ်ဖက်လမ်းကနေဘကားတစ်စီးကဘိန်းပြုတ်ထွက်ပြီးတော့ပေးတရားတော့မဟုတ်ပဲလမ်းမှာသွားနေတဲ့ပုဂ္ဂိုလ်ဇနီးမောင်နှံတဲ့မှာအမျိုးသားလို့တဲ့ပုဂ္ဂိုလ်ခေါင်းဝရိုက်တယ်။ဒိုင်းဆိုပြပြဝပီးသေးသွားတာလို့တော့မလုပ်နိုင်ဘူး။တည်ခြင်းတရားတည်ခြင်းတရားလမ်းသွားလို့ရဲ့ကာယဒိဋ္ဌိကရှိကဖြတ်ပြီးသွားနေတယ်ဖြစ်ပြီးလာနေတယ်။ကာဝတ္တကပစ္စည်းတို့ပြုတ်ချပြီးအောက်မှာသွားနေတဲ့လူတရားကိုပြီးသွားတာတခါသေး။သမီးညာလဲဆွေးပြီးတော့ရှမ်းထဲမှာလမ်းလျှောက်နေကြတကားလည်းပြိထားတဲ့တောက်ခတ်ထားကားတစ်စီးကအတင်းဝင်ပြီးတော့ဆောင်းလိုက်တဲ့တကားတစ်ပွင့်တက်ပြီးတော့ဟိုမှာသားမိနေရောက်လဲဆွေးပြီးသွားတဲ့ကအမီလို့တဲ့ပုဂ္ဂိုလ်ကတော့ညံနေနေမှန်တော့လို့ပြောလိုက်တယ်ကလေးငယ်လေးကမှပြပြဝပီးသေးသွားချင်ကြည်စံကြည်စံတေရင်နေရဆိုတာအဝေးလာအနည်းလေးကနည်းရပါဘူးနည်းနည်းတကားဓမ္မတို့ရဲ့သွားနေတဲ့သွားရင်သွားရင်လည်းအပင်ကအခိုင်ပုတ်ကြ။ဒိုင်းဆိုရင်ချက်ချင်းကောင်းပြတ်ပြီးသေးရတာ။ခါဒီရသွားနေသွားနေကြည့်။ဟုတ်တဲ့ဒိုင်းကြီးပြိုပြီးတော့ဒဒိုင်းကြီးပြိပြီးတော့သေဝဲဝဲပြဲသွားတာ။တွေ့ရတယ်။ဒါသည်ဘုန်းကြီးတို့တရားမှပြီ။သေရင်ရအဝေးလာနီးလိမ့်တာ။နီးလိမ့်ပါ။အနီးလေးပဲ။မကုံတဲ့နေပါနဲ့။ကံဟုတ်တယ်လားလောကမှာသိခြင်းတရား၄မျိုးရှိတဲ့တရားဓမ္မတို့ရဲ့အာယိခေနကံမေခေနဥပေခေနဥပိစေကမုနာ၄မျိုးရှိတယ်။စိုက်ပြီးနားထောင်တော့တရားနာတော်တဲ့ခါမှာတောင်းကြည့်မြောက်ကြည့်မလုပ်နဲ့။ဟောတဲ့ကမ္ဘာတရားပေါ်စိုက်ပြီးနားတော့ဟောနေတဲ့အတန်တဲ့ပေါ်မှာညံနဲ့ကိုက်ပြီးစိုက်ပြီးနှလုံးသွင်းတာ။တရားဆိုတာကဘုရားရှင်ဆုံးမကိုနားထောင်တဲ့ခါမှာဟောနေတဲ့အတန်းနဲ့ပါညနေဆိုင်ပြီးနောက်ထောင်မှာတရားကမိမိတဏ္ဍာမှာပေါ်နေခဲ့တယ်။ကိုယ်တဏ္ဍာမှာတရားအတိတ်တည်းချလိုက်တယ်။မမမမမမပြမမပြဘယ်ဆုံးမလေးကိုကောင်းတယ်ဒီခဏဆိုင်ပြီးနှလုံးသွင်းနေရ။တဏ္ဍာနာမှာတရားနာပြီးတော့ဟိုကိုယ်ကြီးကိုဟိုလို့လုပ်နေလို့အဲ့လိုဆိုတရားနာတာပေါ့တယ်မတရားလုပ်နေတာ။တောင်းတင်းဟိုစင်းလားဒီစင်းလားစိတ်ကတောင်းရောက်မြောက်ရောက်။အဲ့ဒါတရားနာတာမဟုတ်မတရားနာနေတာ။အကုသို့လို့တာမအကုသို့ဖြစ်နေတယ်။ဒါကြောင့်မလို့တရားဆိုတာဘုရားကဘာပြောတယ်ဓမ္မကလို့ပြိခွေတန်ထားခေါ်ဓမ္မကံရော။ငါဘုရားရှိတယ်တရားတော်မြတ်ကိုလေးစားလိုက်တာတန်ဖို့ထားလို့ဘုရားဖြစ်လာတယ်တဲ့။သိညုတ်တိလည်းပဲတရားတော်မြတ်ကိုလေးစားပါလိုက်တာပါတန်ဖို့ထားပါ။ငါဘုရားရှိတယ်တရားဟောတဲ့ကတရားနာတဲ့ကဘယ်တော့မှမလေးမစားတရားမဟုတ်ဘူး။မလေးမစားတရားမနာဘူး။ခါရပါအရှင်ဘုရားမထေရတရားစာဟောတယ်။အဲ့ဒါဘုရားရှင်နဲ့ပဲအနားရောက်လာပြီးတော့တညလုံးမတ်တရားပြီးတရားနာ။တရားစပြီးကလေးကတရားဟောတာပဲအရှင်ဘုရားမထေရမြတ်က။တကားလီမြည်ပြီးတော့လက်စွာဘုရားရှင်ကြီးတညလုံးတရားနာတယ်။အာယုန်တက်လို့အလင်းရောက်လာပြီးဆိုတော့ကဲတကားဓမ္မတွေအာယုန်တက်ပြီးပြန်ကြတော့ဆိုပြန်တယ်။အရှင်မြတ်ကပင်လယ်ပေါ်တက်ကဆင်းလာပေါ်အရှင်ဘုရားမထေရ။ဘုရားနဲ့ဒီကလက်စွာဘုရားဘယ်တော့မှကြောက်ပါခင်ဗျာအာနာရိတာအရှင်ဘုံနာရှင်းသားဘုံနာတဲ့ငါဘုရားရှင်ကတေတရားစဟောလိုက်ကြတဲ့က
ငါဘုရားရောက်နေတယ်တင်ပင်လေမောင်တက်ပြီတရားဆဟောနေတဲ့အချိန်အစပဲငါဘုရားရောက်လို့ဟောဒီနေရာမှာမတ်တက်ရောက်ပြီတရားနာခဲ့တာခြေသားပုံနာတဲ့တင်ခဲ့လို့တော့ပုဂ္ဂိုလ်သောဝိနည်းဝိဓမ္မာပိဋကသုံးဖွယ်တို့ကိုတက်စာဆင်ပြီးတော့ဟောပေးနေတဲ့ပုဂ္ဂိုလ်ဒီငါဘုရားတာတော်မှာအလုံးချာပါတယ်။အဘယ်ချင်းတရားတော်ကိုနားထောင်တာပါ။ချက်သားပုံနာသာသနာတော်ကြီးတွေအလုံးကျေးဇူးများပြားလာသွားသောပုဂ္ဂိုလ်တွေကျေးဇူးများလာတယ်။ငါဘုရားရှင်ဒီတရားတော်မြတ်ကိုမိမိကိုဟောတဲ့အခါဖြစ်စီသူတို့ဘဟောတဲ့အခါဖြစ်စီမယုံမသိမလေးမဆဘယ်တော့ခါမှတရားကိုမနာဘူး။တရားနာတဲ့တရားဟောလို့ရှိတယ်။တဏှာဘုရားရှင်တို့အလို့အရိယာတို့တော်ကောင်းများတို့သရဏတရားရှိတယ်သူတဲ့အလို့ပဲလို့ဆက်ဆိုပဲဟောတော်မူတဲ့အတိုင်းဒီနေ့ဘိညုတေဂာရမိုက်တဏှာမှာဘယ်ဆရာတော်တန်ခါတော်ကတရားဟောဟောတဲ့တရားနာတယ်ဆိုတာဟောတဲ့တရားတရားသားလေးကိုမိအောင်ဖန်ရတဲ့စိတ်နဲ့မိမိစိတ်ထဲမှာကြည်လင်သက်ရှင်းသောစိတ်ကလေးကိုယူပြီးစိုက်ပြီးနှလုံးသွင်းရအဲ့တော့မိမိတရားဟောတဲ့ဟောတဲ့နာတဲ့နာတဲ့မှာစေတမဖခနဲ့ဖခနဲ့ကုသိုလ်တတိကင်းချလိုက်တယ်။အဲ့ဒီစေတနာတို့ဒီတရှိမှာအကျိုးပေးမယ်။တရားလို့ဘုရားရှင်ကကုသိုလ်တရားတွေအမြဲတမ်းတိုးပွားနေတဲ့ပုဂ္ဂိုလ်ကုသိုလ်စိတ်ကလေးတို့ဖြင့်နာဆွင်ပြီးနှလုံးသွင်းတဲ့ပုဂ္ဂိုလ်တဏ္ဍာမှာကုသိုလ်တရားတွေအမြဲတမ်းဖြစ်နေတယ်။ပုံညာဘောတဏ္ဍာကုသနာပုံညာဒုက္ခဘောတတိဘုံညာအဘဝတန်တော်ဒုက္ခအဘဝတတိကုသိုလ်စိတ်မရှိဘူးတရားပေါ်မှာမလေးမဆန်းတန်ဖို့မထားတဲ့ပုဂ္ဂိုလ်တဏ္ဍာထဲမှာတရားကလည်းတန်ဖို့မပြီးဘူးတန်ဖို့ရှိအောင်နေတဲ့ပုဂ္ဂိုလ်တဏ္ဍာမှာတန်ဖို့ရှိတန်ဖို့မရှိအောင်နေတဲ့ပုဂ္ဂိုလ်မှာတန်ဖို့မရှိဘူးဒါမှမဟုတ်အရာထဲမှာမြည်ပြည်ရမဆိုးဘုရားကဓမ္မကရုဘိက္ခဝေတတ္ထကရောဓမ္မကရောတရားတော်မြတ်ကိုလေစားကြလက်နာကြတံမိုးထားကြလောကမှာတရားတော်သည်တံမိုးထားအောင်လောက်ကြည်လိုကြည်မာလာတယ်ဟုတ်ပြီဘုရားရှင်ကစေတနာဘိက္ခူကမ္မဝရမိစေတနာသည်ကံတဲ့ကုသိုလ်ပေါ်မှာအာယုံညွှန်နေတဲ့စိတ်ကလေးအကုသိုလ်မဆိုမြတ်စွာဘုရားကြီးဟောပေါ်ညွှန်ပြတဲ့တရားပေါ်မှာလေလေဇာတံဘုဒ္ဓဘေကြောင့်ကြလေဆိုင်ပြီးနှလုံးပင်းစေခဏခဏနှလုံးသွင်းတဲ့အချိန်မှာအလောဘဖြစ်နေပြီအာဒေါသဖြစ်နေတယ်အာမောဟဖြစ်နေတယ်သူ့အလောဘအာဒေါသအာမောဟဆိုကုသိုလ်ဟိလို့ခေါ်တယ်ကုသိုလ်စေရနာလို့ခေါ်တယ်သူလောဘတွေငြိမ့်နေတဲ့စိတ်ကလေးဒေါသတွေငြိမ့်နေတဲ့ဒေါသဆိုနှလုံးမသာတဲ့စိတ်ပြင်းတဲ့စိတ်ကိုဒေါသလို့ခေါ်တယ်တခါနဲ့ပြင်းပြီးနေတဲ့ပြင်းပြီးတော့ပြင်းတဲ့အခါမှာတရားနဲ့မထိုင်ရင်တရားနဲ့မထမနာကြီးတရားနှလုံးမသိဖြစ်ပြင်းတဲ့စိတ်အကုသိုလ်စိတ်အဲ့ဒီအကုသိုလ်စိတ်မကောင်းရုပ်ပေးစီတဲ့ဒီစိတ်ကအမောဟစူးဆိုင်ပြီးတော့နားထောင်နေတယ်ဟောနေတဲ့တရားနဲ့ခန္ဓာကိုယ်ထဲမှာပေါ်နေတဲ့တရားနဲ့အကဲခတ်နေတယ်ယုတ်တရားနံတရားကိုပြောလိုက်တဲ့အခါမှာဘုရားရှင်ကရူပံဘိကဝေဇာနတောဝေဒနာဇာနတောသညာဇာနတောသင်္ခါရဇာနတောဝိညာဏဇာနတောယုတ်ဝေဒနာသညာသင်္ခါရဝိညာဉ်တို့ခန္ဓာ၅ပါးကိုမြည်ရူပံဘိကဝေဇာနတောယုတ်တရားရဲ့ပြောင်းလဲနေတာကိုမြင်တတ်ပါစေအဲ့ဒါကိုပြောလိုက်တဲ့အခါမှာဩဇုစုကခန္ဓာကပေါ်နေတာကိုခန္ဓာမှာပေါ်နေတာကိုပက္ကနိမြင်နေရဟောလိုက်တဲ့အခါမှာဟောနေတဲ့အတန်နဲ့ပုံမှာမိမိခန္ဓာနဲ့ဉာဏ်နဲ့တွဲပြီးစိုက်ကြည့်နေရတယ်။ကျန်လာတဲ့အခါမှာဘုရားကရူပံဘိက္ခဝေဇာနတယုတ်တရားဖောက်ပြနေတယ်။ဟော။ဝေဒနာဘိက္ခဝေဇာနတော့ခံစားမှုစဉ်းရဲမှုခံစားတဲ့ဝေဒနာ၊ရှမ်းကြမ်းတမ်းတာခံစားတဲ့ဝေဒနာ၊စဉ်းရဲတာလည်းမချမ်းသာခံစားတဲ့ဝေဒနာ။အဲ့ဒီဝေဒနာတွေပေါ်နေတာပုံမှန်ပြီးပါစေ။မကြင်နဲ့ရင်ဒေါမနဝေဒနာဖြစ်နေစိတ်ထဲမှာမကြင်မနဲ့နှလုံးမသားရဖြစ်နေလို့ရှိဒေါမနတဝိနေဖြစ်နေပြီဒေါမနတဝိနေတော့ဒေါသစိတ်မှာပေါ်နေတယ်စိတ်မှာပေါ်နေပြီအဲ့ဒီဝိရဏလေးပေါ်ပေါ်မှသိပါစေစိရင်စိရင်မှသိချမ်းသာတဲ့ဆန္ဒမှသိ
သိဉ္ဇံဘိဖြိုဝိသာဏတော်မှတ်သားနေတယ်ဘာကိုမှတ်နေတယ်လဲဘာကိုဟောနေတာမှတ်သားနေတယ်လဲဟောတရားဟောတဲ့ပုဂ္ဂိုလ်ခန္ဓာနဲ့ပတ္တိခန္ဓာအကြောင်းတရားဒီတရားနဲ့ပတ္တိအကြောင်းတရားထောက်ပြီးတော့ပြတဲ့အခါမှာသိဉ္ဇံနဲ့ခန္ဓာကသိဉ္ဇံခန္ဓာကမှတ်သားမှုဩဘာကိုဟောနေမှမဘုရားမှမဘုရားမှမဘုရားလို့စိတ်ထဲမှာမှတ်မှတ်သားသားလေးအကျင့်ခတ်ပြီးတော့နှလုံးသွင်းနေတယ်သင်္ကာရံဘိက္ခဝေသာဏတော်တစိနေတိမှတ်မိအောင်တစ်ခုနဲ့တူမှတ်မိရမှတ်မိရမှတ်မိရလို့ဆိုပေးနေတာစိတ်ကလေးသူ့ကိုကုသိုလ်ဗျာပါရလို့ခေါ်တယ်သူကုသိုလ်ဖြစ်စရာလေးပေါ်မြင်မှာလှုပ်ဆော်ပေးနေစေနာလေးကိုသူကုသိုလ်ဗျာပါရတဲ့ကဲဒီကုသိုလ်ဗျာပါရကဘုန်းကြီးတို့ကတရားဓမ္မများချက်ပို့တာပဲပို့ပြီးတော့အမြဲတမ်းလှုပ်ဆော်မှုအားကောင်းနေတယ်ဘာဖြစ်လို့တော့ခန္ဓာကိုယ်ဉာဏ်လေးဆက်တဲ့ကဖက်ကနေဖက်ကနေမှာဒရာလေးရနဲ့ထက်နေတခါနေရညလေးသံလေးကမြန်မြောင်မြန်သွားသေးတယ်။တရားဟောတဲ့အသံလေးကမြန်မြန်သွားချင်တယ်။အခုတို့ဗျာပါရဓာတ်လေးတွေလင်းမြန်နေတဲ့ခါမှာစိတ်ကလင်းမြန်တဲ့အတွက်ကဒိဋ္ဌာကြောင့်အတန်တက်ကလည်းဘောဘောနောမြတ်ပဲမီအောင်လိုက်ရတဲ့ဒိဋ္ဌာကြောင့်ကုသိုလ်ဗျာပါရတဲ့ကအလုံးစုံမှုဟာအာရှိသို့တော့အဲဒီရှိမှာကုသိုလ်ဗျာပါရရှိသည့်အမောဟနဲ့ရှင်ပွဲနေတယ်ပညာဉာဏ်ရှိတဲ့ဖြစ်နေပညာဉာဏ်ဖြစ်နေပညာဉာဏ်တည်းလေးနဲ့ကြက်ကြက်ပြီးကြောင်းကြက်လေးဆိုင်ပြီးနှလုံးသားထဲမှာထင်ရှားပြီးကြည့်နေတဲ့အတွက်ကုသိုလ်စေနာဖြစ်နေတယ်။ဒါဆိုအကုသိုလ်တွင်းနေတဲ့ပုဂ္ဂိုလ်တဏ္ဍာမှာအကုသိုလ်ဗျာပါဒဖြစ်နေရောကုသိုလ်ကြတော့ဗျာပါဒကုသိုလ်ဗျာပါရလို့ခေါ်တယ်။အကုသိုလ်ကြပြန်တော့ဗျာပါဒသောတာနဲ့ရှင်သွဲတဲ့စိတ်နှလုံးမသာရှင်သွဲတဲ့စိတ်ပြီးရင်တဲ့စိတ်နဲ့ရှင်သွဲတဲ့စိတ်အကုသိုလ်ပြာပါဒကအဲ့ဒီဒီအကုသိုလ်ပြာပါကဒုက္ခတိပါရယံတော့အပယ်လေးကိုရောက်စေတတ်တယ်ကုသိုလ်ပြာပါရစိတ်ကအဲ့ဒီချိန်မှာကုသိုလ်စိတ်နဲ့သုတိစိတ်ကြသွားမယ်ဆိုရင်ဒုက္ခတိဘောမှာနေပါအောင်ကျေစုပြုလိမ့်မယ်ဥပမာလေးတစ်ခုဘုရားရှင်တဲ့တုန်းကကျမ်းတော်လေးတစ်ပါးတရားမှတ်ရင်မရင်နဲ့ကုသိုလ်ပြပါလားရှင်လို့ဆိုမှတ်ရင်မှတ်တယ်သုတိစေကြတော့။နတ်ပြည်မှာနတ်သားလေးသွားဖြစ်တယ်။ညံတော်လေးဟာညံတော်လေးရဲ့နတ်သားလေးသွားဖြစ်တဲ့အခါမှာဒီကုသိုလ်စေတနာကလေးကကုသိုလ်စေတနာတတိကလေးကဖတ်ဆိုသုတိစေနောက်ပိုင်းမှာဒုတိယဘက်မှာနတ်သားသွားဖြစ်တယ်။ဒီစေတနာတတိကကြိုးပြလိုက်တာယံဘွားကနေသားဖြစ်သွားတာမဟုတ်ယံဘွားတော့အစ်ကြံဘွားအလိုစေနာတတ္တိကုသိုလ်ဗျာပါရဗျာပါရဆုံးအားနဲ့ပက္ခနဲ့သုတိတိကြတယ်ဒုတိယဘွားနဲ့ပြန်တူတူပါတော့ကျူပြီးတတိယလည်းအော်ငါကြည်သားငါနဲ့ချမ်းသာကိုတောင်းတာတာမဟုတ်ပါပဲနဲ့နဲ့ပြောကြောက်เสียကောင်းလိုက်တာအဖြစ်ကုသိုလ်ဘယံထာပြီးအဲ့ဆိုဘုရားဆုံးမလို့စင်နာလို့တော့တပံတီးခဲ့နောက်တစ်ခုအဲ့ဆိုဘုရားတော်တယ်မှာတရားဟောတော်မူစဉ်တော့ပါဠိတကောတရားနာနေအဲ့ဒါဘုရားအသံတော်ကိုဖားကယုံမလဲမသိဘူးနာမလဲမအိစ္ဆဒုက္ခနဲ့တည်းမသိဘူးဒါကြောင့်လို့ကောင်းလိုက်တာလို့သူကမြတ်ဖို့လေးကြားတဲ့ကနာဆွင့်ဘုရားရှင်အသံတော်မြတ်ကိုဆက်ဆောင်ဘုရားရှင်အသံတော်ကတရားနေဘုရားရှင်အသံတော်သည်အသံတော်၈ပါးနဲ့ပြည့်စုံတယ်တရားဝဲသိကောင်းတယ်တတ္တဗဟနာပုဂ္ဂိုလ်တွေဘုရားရှင်အတန်းတော်ကြားလိုက်ရတဲ့နှလုံးသားထဲမှာစိတ်ပြီးကြသိမှုကြီးထအောင်ဒီခံစားရတာတဲ့အဲ့တော့တိရစ္ဆာန်ဖြစ်တဲ့ဖားလေးကတရားနာနေတဲ့စိုက်ပြီးနှက်ထောင်နေတယ်အဲ့ဒီချိန်မှာနွားကြောင်းသားတွေရောက်လာရောက်လာထောက်တို့နဲ့ထောက်လိုင်းနဲ့အနားနဲ့ရောက်ရသူကလည်းဩဘုရားရှင်တရားဟောနေတယ်သူကဒုံလေးထောက်ပြီးတော့တရားနဟောတဲ့အတောင်နားနာလေးထောင်ပြီးနတ်ထောင်ပြီးနာလေးလက်ပြီးနတ်ထောင်သူဒုထောက်ထားတဲ့နေရာမှာဖားလေးကြောပုံဖြစ်နေဖားကညာလေးဟာတရားနာရင်ဘုရားအတန်ဘုရားရှင်ဟောတော်ကအတန်ကြိုင်းတယ်ဒုဒ္ဒံရကျုပ်တယ်တရားဝဲမပြီးခင်မှာပြေတော်သွားချာအဲ့တော့ဒီဖားလေးဒီသုတေသိကြသွားတဲ့အခါမှာဒုတိယဘက်မှာနတ်ပြည်မှာနတ်သားဆောင်ဖြစ်တယ်ဗျာမန္တုကဒေဝဗုဒ္ဓဖားနတ်သားလို့နာမည်ကြီး
ဖားကနတ်သားဖြစ်သွားတာမဟုတ်ဘူးနော်ဖားတယ်လို့ဖားကတော့ပြီးနတ်ပြည်မှာနတ်သားနတ်သားတော့ဖြစ်တာမဟုတ်ဘူးနော်ဖားဘဝလုံးကမင်းသားစွာဘုရားရှင်ဟောပေါ်ညွှန်ပြတော့တရားတော်ကိုလေးလေးစားစားကြည်ကြည်ငြိမ်လေးနားထောင်ဖို့တဲ့စေရနာလေးသူ့မှာယုံမှန်းလည်းမသိနာမှန်းလည်းမသိအိစ္ဆဒုက္ခအနတ္တမှန်းလည်းမသိအော်ဒါဝေကောင်းတော်စားနာဆွင်ပြီးနားထောင်ရင်းနဲ့ဒီစေရနာလေးကသုတေတိကြာသွားတဲ့ခါနတ်ပြည်မှာနတ်သားသွားဖြစ်တယ်ညတာသွားဖြစ်တော့နတ်သားတပည့်ဆံရံပြီးတော့ဘုရားထံတော်မြတ်စွာဘုရားတရားဟောလို့သောတာပန်ပြန်တည်ရတယ်နောက်တစ်ခုကသဘာဘုရားရှင်လက်ထက်တော်တော့ကယံတော်ရှင်မဲ့900တို့ဖလိုင်ကုန်ကြီးတစ်ခုမှကြောက်လည်ကုန်ကြီးတစ်ခုမှအဘိဓမ္မာတရားကိုရုပ်ဖတ်သင်ကြတယ်အဲ့ဒီကြောက်လည်ဟိုထဲမှာလည်းပဲလင်းလို့တော်လေးတည်လင်းလို့ကောင်းလေးတည်900ရှိတဲ့ရံခြေတော်လေးတွေးလိုက်ချာပြနေကြတာတန်တော်ရှင်မြတ်တဲ့တန်ပြန်လေးနားထောင်ပဲပြောလိုက်အတန်ပြန်လေးရုပ်ထက်ခါမှာဧတုပစ္စသောဧတုပစ္စအာရမဏပစ္စောအတံပြန်လေးတည့်ရတကနောက်ထောင်ပြီးတော့တရားနာရင်းနာရင်းနဲ့အဲ့ဒီအတံလေးနောက်ထောင်နဲ့အကုန်ပြုတ်ကြပြီးတည်ကြတရားပေါ်မှာအယုံဆက်ပြီးတော့ခြေတော်လေးထပ်ပြီးတော့ခက်နော်နော်ခိုင်ခိုင်ခက်ခိုင်ကြိုင်ထားရမှာကမသိတော့ပဲဖြစ်တော့ပြုတ်ကြတရားနာရင်ပြုတ်ကြပြီးအခုလိုနဲ့ပြီမှာနတ်သားတော်ဖြစ်ကြခြေသာခြေသာတရားနာရတဲ့အကျိုးလေးတရားတော်ကိုကျမ်းနာရတဲ့အတွက်တောင်လူမဟုတ်ဘူးနော်တိရိစ္ဆာန်တော်မှာတိရိစ္ဆာန်တော်မှာစေတနာကလေးတရားဓမ္မတို့ရဲ့တရားပေါ်မှာအာယုံပြည့်တဲ့စေနာကလေးတရားဝေကောင်းတဲ့အတန်တဲ့ပေါ်မှာဉာဏ်ကလေးနဲ့ကပ်ပြီးသူ့ရဲ့အတိလေးပဲညှို့ကဲတဲ့စေနာတတိလေးကနတ်ပြည်မှာနတ်သားတော်ဖြစ်တယ်နတ်သား900တော်ဖြစ်ကြတယ်တန်ခါကျင်လဲရတာဒီတတိကြောင့်လူချမ်းသာနဲ့ချမ်းသာကြီးခံစားပြီးဂေါတမဘုရားရှင်ပြွင့်လာတဲ့အခါမှာဒီအညုသာ900လာဖြစ်ကြတဲ့လေလုံးသာတစ်ဖြစ်သေးခဲ့တဲ့ပုဂ္ဂိုလ်အညုသာ900ဖြစ်တော့အဲဆိုဘုရားရှင်သည်မေတော်မိနေသားကိုတောင်းရတဲ့နတ်ပြည်မှာမေတော်မိနေသားကိုတရားဟောတဲ့အခါမှာညီသားဆင်းဖို့လာခဲ့လူပိမာလန်လက်ညီသားဆင်းတဲ့ရှင်သာရိပုတ္တရာကိုလာတရားပြောပြတဲ့အချက်သာရိပုတ္တရာငါဘုရားရှင်ဖိတမန်တရားဟောတဲ့ဗေနီယာမှာဗေနီယာရောက်ပြီဆိုလိုက်တယ်ရှင်သာရိပုတ္တရာကမှန်ပါဗျာတခွန်းလေးပဲဗေနီယာအစနဲ့အဆုံးကိုပဲပြောလိုက်တယ်ဘုရားရှင်ကရှင်သာရိပုတ္တရာဖြတ်တော့ဦးသိပြီဘာလို့ဒီညာချက်တယ်လဲဆိုတာအစနဲ့အဆုံးကိုပဲပြောလိုက်တော့ရှင်သာရိပုတ္တရာအော်မှန်ပါဗျာအဲ့ဒီတရားကိုလင်းလုံးသား900တစ်ဖြစ်လိုက်ခဲ့တဲ့အမျိုးသား900ကတာနာလေးဝေရောက်ပြီတော့ရှင်သာရိပုတ္တရာမထေရမြတ်ကညာတိဝိဒ္ဓနာတိတိကေပါဆိုတဲ့မကြီးမကျယ်တရားတွေဟောလိုက်တဲ့အခါမှာအတိဝါတော်ဟိုကတ္တဗမြတ်စွာဘုရားရှင်လက်ထတော်တုန်းကအိန္ဒုသားလေးဟာ900လို့ဒီအဘိဓမ္မာတရားရဲ့ဆွမ်းအားတို့ကြောင့်သုတိကြပြီနတ်ပြည်နတ်လောကနတ်ချမ်းသာရလာတယ်အဲ့ဒီစေနာတ္တိတို့ကြောင့်ရှင်သာရိပုတ္တရာမထေရမြတ်ဟောလိုက်တဲ့တခါတည်းခဏလေးတည်းမှာယန္တနာတွေဖြစ်ပေါ်ကြတယ်ဗျာအဲ့ဒါဘာအကျိုးလဲလို့မေးရင်တရားနာရတဲ့အကျိုးဟုတ်ကဲ့လားတခါတည်းနားမလည်ပြီးညာတော်လဲညဉ့်ညာတဲ့တရားလေးပဲနားထောင်ပဲကောင်းလိုက်တာလို့နှလုံးသွင်းခဲ့တယ်အဲ့ဒီစေတနာသည်သူ့အတွက်မျိုးစင်ဖြစ်တယ်တရားဓမ္မတို့ရဲ့ကုသိုလ်မျိုးစင်ဖြစ်တယ်စေတနာမျိုးစင်ဖြစ်တယ်အဲ့ဒီကုသိုလ်စေတနာလေးတို့သည်ပစ္စုပန်မှာလည်းကောင်းကျိုးတွေဖြစ်သန္တရာတစ်ချက်လုံးမှနောက်ဆုံးမှယဟန္တာယောက်ျားယဟန္တာမဖြစ်တဲ့ဘဝတိုင်းအကျိုးဖြစ်အထောက်အပံ့ဖြစ်သွားကြတယ်။အဘိယကစေရဏံဘိက္ခဝေကမ္မဝရမိရှင်သာတို့ရှင်သမီးတို့စေရဏကိုကံလို့ငါဘုရားဟောတော်မူနေ။စေရဏကောင်းတဲ့ပုဂ္ဂိုလ်တို့သည်ကံကောင်းတယ်။စေရဏမွဲတဲ့ပုဂ္ဂိုလ်တို့အကျိုးပြည့်မွဲတတ်တယ်။အကျိုးဝင်မဲ့တော့ဒါကုသိုလ်မှလည်းမသိအကုသိုလ်မှလည်းမသိအဲ့တော့တာသနာကွယ်ကြောင်းတရား၅ပါးထဲမှာအင်္ဂုတ္တပါဠိကဟောတာတာရှိပါလားစာပေမဲ့တဲ့ယန္တောတို့ယန္တငါတော်လေးရောက်လူလေးရောက်စာပေမဲ့တဲ့နှုတ်ပင်မဆောင်တိအမမတ်ပฏิဘတ်ကွာဤငါပြာတိဘယံတာကွယ်ကြောင်းတိစာပေကျမ်းကံကိုလေးလာမို့လည်းမရှိဘူးနံပါတ်၄ယန္တောတိတရားမနာတဲ့တရားတော်မြတ်ကိုနိုင်မသားမှုရှိတဲ့ပုဂ္ဂိုလ်တဏ္ဍာမှာတာသနာကွယ်နေတယ်
တရားမှန်တာတော့ကုသိုလ်မှလည်းမသိအကုသိုလ်မှလည်းမသိကံအကျိုးပြီးတော့နားမလဲနားမလဲတဲ့အဲ့ဒီပုဂ္ဂိုလ်တဏ္ဍာမဒီပုဂ္ဂိုလ်တဏ္ဍာနဲ့မှာတာသနာကွဲနေတယ်တရားမှန်တာစာပေမသိတုတ်တွေမဆောင်နှုတ်မှလည်းဒီတရားတွေကိုဆောင်ထားမှုမရှိဘူးတဲ့သိအောင်မမှတ်သိအောင်လည်းဒီတရားတော်မျိုးနိုင်ယူမှတ်သားတဲ့ခါမှသိအောင်မမှတ်ဘူးတရားတွေနာပြီးပြီးရောဒီခါကျတချို့ပုဂ္ဂိုလ်တွေကတရားနဲ့နာပြီးရောဘာမှမကြိုက်တော့ဘူးဘာမှမမှတ်တိုင်းအဲ့ဒီပုဂ္ဂိုလ်တန်တရားတာညာတော့ထားပါလေတဲ့ညာထဲမှာနှလုံးသားထဲမှာဆွဲပြီးတော့မကြံလိုက်တဲ့အတွက်တာကြောင့်သာသနာကွဲနေတယ်နှလုံးသားမှာသာသနာကွဲနေတယ်ပြောတာတရားဘုရားရှင်ကစာပေမသိနှုတ်တွင်မဆောင်တရားမနာစာပေမသိနှုတ်တွင်မဆောင်ဒီအောင်မမပฏิပတ်ကွာတဲ့ဒီကိုယ်တိုင်ကိုယ်ကမကျင့်မကြံမအားမထုတ်အဲ့ဒီကိုယ်တိုင်ကိုယ်ရကျင့်ကြံပွားများအားလို့မရှိတဲ့ပုဂ္ဂိုလ်သားမှာသာသနာ့ကိုယ်နေတယ်အရိယာဓာတ်ဒီမဖြစ်ဘူးတဲ့ဒါကြောင့်သာသနာတော်ကြီးဒီတည်းရခြေချောင်းတည်းရသည်နံပါတ်၁ဘုရားပေါ်မှာကြီးညိုနေတဲ့ဆုံးအားရှိတာတရားဒီနာပါများလာတဲ့တွေ့တာကြောင့်အတ္တဝနတဓမ္မတပရိဟန္တိသူတော်ကောင်းတရားကိုနိုင်ယူမသားမရှိတဲ့ပုဂ္ဂိုလ်သားမှာသရဏတရားဒီမြဲတာဆွေးဥနေတယ်တရားမနာရတဲ့အတွက်တော့တရားတရားဆုနေတယ်တရားတရားဆုနေတဲ့ပုဂ္ဂိုလ်တဏ္ဍမှာဒါနကုသိုလ်ကောင်းနေပြီလို့ဟုတ်ခဲ့တယ်တိရတရားတွေစောင့်ရှောက်ရမှလည်းမသိဘူးဝိပဿနာတရားတွေနာရမှဝိပဿနာတရားကိုကြည့်ကြံပွားအားထုတ်မှလည်းမရှိဘူးတဲ့။ဒါကြောင့်ဘုရားရှင်ကသာသနာတော်ဤဒီထက်အကြောင်းတရားနဲ့ပတ်သက်ပြီးတော့ကိမိလာတုတ်တော်ထဲမှာခြေတာကိမိလာဘေကုဘေကုနီဥပဒကဥပဒိပြိတ္တ၄ပါးလို့ဒီယဟန်တော်ရဲ့ဧကုဏီမဆိုတဲ့သီလရှိရင်ဒီခေတ်မှာအမျိုးသားအမျိုးသမီးဤလေးဦးသောပုဂ္ဂိုလ်တို့သည်ဗုဒ္ဓီအာဃာရဝဝိဒ္ဓအာပရိသငါဘုရားပေါ်မှာယုံသိမှုလေးစားမှုမရှိသောပုဂ္ဂိုလ်ဘုရားကလည်းယုံသိရမှာမသိဘူးတဲ့ဘုရားရှင်ကိုဘုရားရှင်ပုံတော်ပေါ်မှာဂုဏ်တော်ထက်ပြီးမယုံသိတတ်ဘူးတဲ့မလေးစားတတ်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်တို့တဏ္ဍာမှာဗုဒ္ဓီအာဃာရဝဝိဒ္ဓအာပရိသဘုရားပေါ်မှာယုံကြည်မှုသို့မရှိဘူးဓမ္မီအာဃာရဝိဒ္ဓအာပိဒတရားတော်မြတ်ပေါ်မှာမယုံမသိမလေးမစားဘူးတဲ့တန်ခေအာဃာရဝဝိဒ္ဓအာပိဒတန်ဃာတော်ယုပေါ်မှာယုံကြည်မှုလေးစားမှုတော့မရှိဘူးတဲ့တိလီအာဃာရဝဝိဒ္ဓအာပိဒတငါးပါးတိလာတွေပေါ်မှာလည်းပဲမလုံခြုံဘူးတဲ့စောင့်ချောက်မရှိဘူးတဲ့အညာမညာအာဃာရဝဝိဒ္ဓအာပိဒတအရှင်းရှင်းလည်းပဲယုံသိမှုတော့မရှိဘူးတဲ့ခြေသာကိမိလားအလိုသာအလိုသမီးဘေခုဘေခုနီပြိတ္တ၄ပါးတို့သည်ငါဘုရားပေါ်မှာတော်လကောက်ငါဘုရားဟောဖို့ညွန်ပြအပ်သောတရားတော်မြတ်ပေါ်မှာတော်လကောက်ငါဘုရားဆုံးမတဲ့တရားတော်မြတ်တဲ့လက်နဲ့ကျင့်သုံးတော်မူတဲ့သံဃာတော်မြတ်တို့ပေါ်မှာတော်လကောက်သီလပေါ်မှာတော်လကောက်အချင်းချင်းတော်လကောက်ယုံသိမှုတော့မရှိတဲ့ပုဂ္ဂိုလ်တဏ္ဍာထဲမှာသာသနာတော်ကြီးကွယ်ပါလိမ့်မယ်သာနာကွယ်ရည်တဲ့ခြေသာကိမိလားဘေကုဘေကုနေဥပဒကဥပတိပရိသတ်၄ပါးတို့ဤဗုဒ္ဓေသံဃာရဝဝေယနေသာပရိသတ်ဓမ္မေသံဃေသံဃာရဝဝေယနေသာပရိသတ်အညမညာသံဃာရဝဝေသာပရိသတ်သီလေသံဃာရဝဝေယရဏိဓမ္မသာပရိသတ်ခြေသာကိမိလားဘုရားပေါ်မှာတရားပေါ်မှာဘုရားဘုရားပေါ်မှာယူသိမှုတို့အမှုရှိနေတယ်တရားတော်ပေါ်လေးလေးဆက်ဆက်မြင်မြင်တို့နိုင်မသားခြင်းဖြင့်ယူသိမှုရှိနေတယ်သံဃာတော်တို့ပေါ်မှာယူသိမှုတို့အမှုရှိနေတယ်သီလပေါ်မှာလည်းယူသိမှုတို့အမှုရှိနေမယ်အရှင်းရှင်းလည်းပဲယူသိမှုတို့အမှုရှိမယ်ဆိုရင်သာသနာတော်ကြီးတည်နေပြီပဲအဲ့ဒီပုဂ္ဂိုလ်သဏ္ဍာန်ထဲမှာခြေသာကိမိလားသာသနာတရားခြင်းတရားဒီအကြောင်းတရား၅ပါးသာသနာတော်ကြီးမတိယချင်းဒီလည်းပဲဤတရား၅ပါးပဲလို့သက်စွာဘုရားဟောတော်မူခြင်းတော့ဒီနေ့ဒုဒကာရမတဏ္ဍာနယ်မှာသက်စွာဘုရားရှင်ဟောတော်မူခဲ့တဲ့ဤကိမိလာသုတ္တဝလမ်းပြီးထောက်လိုက်ပြန်တော့ဩလောကမှာယဟန်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ဘုရားပေါ်မှာတရားပေါ်မှာသံဃာပေါ်မှာသီလပေါ်မှာအရှင်းချင်းပေါ်မှာယုံသိမှုတော့မရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်တဏ္ဍာမှာကုသိုလ်စိတ်မရှိတော့ကုသိုလ်စိတ်မရှိတော့သာသနာကွယ်နေတယ်
ဘုန်းကြီးကျောင်းကြီးကံကြီးကွယ်သွားတာမဟုတ်ဘူးစိတ်မှာတာနာကွယ်နေတယ်ကုသိုလ်စေတနာတွေမရှိဘူးမိမိမှာမေဖို့နိဗ္ဗာန်ရောက်ကြောင်းတရားတွေစေတနာတွေမရှိတဲ့အတွက်ဘဝမှာသိစင်ရရတဲ့ညုံညီရတဲ့မင်းရဲ့ဘုရားနိဗ္ဗာန်ရောက်ကြောင်းတရားပါရမီဓာတ်ခံမရှိတဲ့အတွက်ကြောင့်တန်ဆာမှာအမြဲတမ်းဒုက္ခရီဘဝမှာရောက်ရတဲ့အောက်တန်ဆာနဲ့အထက်တန်ဆာမှာကြည်လည်ရတဲ့တဲ့အောက်တန်ဆာဆိုတာအပယ်လေးပေါ့အထက်တန်ဆာဆိုတာဒုက္ခရီဘဝပေါ့လူဘဝနဲ့ဘဝအောက်တန်ဆာရောက်လိုက်အထက်တန်ဆာပေါ်လိုက်ညုံလိုက်ပေါ်လိုက်ညုံလိုက်ပေါ်လိုက်ဒါပဲရှိမယ်မင်းရဲ့ဘုရားနိဗ္ဗာန်ရောက်ကြောင်းတရားတော်မြတ်ကိုနိုင်မတမှုမရှိ။မင်းရဲ့ဘုရားနိဗ္ဗာန်ရောက်ကြောင်းတရားတော်မြတ်ကိုကျင့်ကြံပွားများအားထုတ်မှုမရှိ။မင်းရဲ့ဘုရားနိဗ္ဗာန်ရောက်ကြောင်းတရားတော်မြတ်ကိုယ်တိုင်ကိုယ်ကျမျက်မှောက်မပြုထမ်းနိုင်ဘူး။ဆိုရင်ယံဖြစ်စေလူဖြစ်စေမိတိပုဂ္ဂိုလ်တို့တန်တာမှာအိုနာတိထပ်လိမ့်မယ်။ဒီနေ့ဒုတိယဂရမိုက်တန်တဲ့မှာအော်တို့ဟောဒီတရားစခန်းလေးတခုဖြစ်လာတယ်။ဘုရင်တို့ကလည်းပိမန်းကြီးဗရဏမထားပဲနဲ့ကြောက်ဖြစ်အောင်ကြိုးစားလိုက်တယ်။အော်။အာသာကုသိုလ်တွေတောက်ပြကြအောင်။တပည့်ဦးစင်းလေးနဲ့ကဲဦးစင်းကြောက်သွားကြရအောင်။တရားရမတွေတို့အကြောင်းရင်းကကုသိုလ်စိတ်တွေဖြစ်ကြလိမ့်မယ်။လောကမှာကုသိုလ်ကောင်းမှုဆိုတာအများကြီးရှိနေဖို့လိုတဲ့တရားရမတို့ပထမစကားလုံးလေးကောက်ကုသိုလ်များရင်ပါများတယ်လေ။ချမ်းသာခြင်းများတယ်ပြန်ပြောပါဦးချမ်းသာခြင်းများသောပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသည်ဘာရှိခဲ့လို့ကုသိုလ်များများရှိခဲ့လို့ဒါဆိုရင်ဘာလို့ဆင်းရဲရလဲကုသိုလ်မရှိလို့ဒါမရှိလို့ကုသိုလ်မရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းသည်ဘာဖြစ်တတ်တယ်ဆင်းရဲတတ်တယ်ဒါကြောင့်ကုသိုလ်ကောင်းမှုတို့ပဲထာဝရပျော်မွေ့နိုင်အောင်အားထုတ်နိုင်ကြပါစေ၊ဆောင်ရွက်နိုင်ကြပါစေ၊ဒါနစာသီလအလဲဝိပဿနာဘာဝနာဆုံးဆက်တဲ့ကုသိုလ်တရားတို့ပဲမွေ့ပျော်နိုင်ကြပါစေလို့မေတ္တာပို့ရင်းကဲလက်အုပ်ရှိရေမင်းနဥသာယောမဇ္ဇနာတတ္တမပฏิပတ်တင်းစာဣဒံကာလံဒုက္ခယံတုပါဠိတုဇိနသာသနံပฏิပတ်တိပฏิပတ်တုသောတောတတ္တမေစာသူတော်ကောင်းတရားတို့သာလည်းယင်ဥသာကျိုးစာအတုလည်းရှိကြပါပေကုန်သောယေမာဇနအခြင်းယံရှင်တို့အလုံးစုံသောတရားဓမ္မပေါ်သူတော်ကောင်းတို့သည်ဒုက္ခယံတို့ကြံမာခြင်းချမ်းသာခြင်းချိကြုံသည်ဝန်တို့ဖြစ်ကြပါစေဟုတည်းဣဒါကာလံရှင်မိသွားသောကာလပတ်လုံးဇိနာသာလနာမြတ်စွာဘုရားရှင်45ဝကာလပတ်လုံးဟောပေါ်ညွန်ပြတော်မူခဲ့သောပရိယတိသာသနာပฏิပတိသာရပရိဝိဒသာနာတော်မြတ်ကြီးကိုပါဠိတို့စောင့်ချောင်းနိုင်ကြပါစေဟုတည်းဝါပါလိတို့ကိုနဲ့အတ္တမင်္ဂေကွယ်ပဲသာသနာတော်အကျိုးကိုများ၏ကို၍ခေါင်းစွာမသွေးစောင့်ချောင်းနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုပါဗျာတို့တရားဒီရင်ဝဲပန်ပြီးတလောကလုံးကိုမြတ်တာကမ္မဋ္ဌာန်းစီဖြန်းကြမယ်ဆာယတိတွေကိုကြည်ပြီးတော့မြတ်တာပို့ရရန်ဆိုပြီးတော့ကောင်းစီရှိတယ်ဘယ်တပ်ပုံပါတဲ့ဘက်ကဆံဘာတဲ့အပေပကနေပြီးတော့တန်ရှင်ချေရမှာချေရမှာယာသရဝါရှမ်းသာကိုစိတ်နေကြပါစေအန္တရာယ်ဖြင့်ဒိဋ္ဌိရှင်လည်းငင်းချမ်းသာကြပါစေဟောဘယမှာယာသရဝါရှမ်းသာကိုစိတ်နေကြပါစေအန္တရာယ်ဖြင့်ဧရေရှင်လေမင်းချမ်းသာကြပါစေအနန္တစေတဝါယတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ဖြင့်ဧရေရှင်လေမင်းချမ်းသာကြပါစေတရားဟောဗျာနာယတရဝါချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ဖြင့်ဧရေရှင်လည်းချမ်းသာကြပါစေကိုစိတ်နှပြဒီရန်ကွာကြံပါကြပါစေကိုစိတ်နှပြဒီရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုစည်းသုံးချင်းပြုံးကြပါစေ
Yajayantu Dhotabhu Abhukhe Vase Yajayichan Kozikshan Kechanya Vase Khandilalong Kozikho Chinyokya Vase Dhumyitaswan Kavalvan Kechanya Vase Dhumyitaswan Kavalvan Nyingyanya Vase